သာသနာတော်နေ့2564နှစ်မြန်မာတက္ကသိုလ်1383ခုနှစ်ခရစ်နှစ်18ရက်4လ2021စနေနေ့ရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နေ့အမှတ်104ရက်ကွက်ယူဝဝင်းကျောင်းမောဂုတ်ဝတ္တနာဓမ္မရေးသားကြီးအတွင်းမိမိတို့တက်ဆွမ်းသမျှနေ့ဦးအလှူနှင်းတကွာသာသနာပြုကုသိုလ်ဤပြုလုပ်ကြသည်သာသနာမျိုးစေ့စိုက်ပျိုးကြသည်အလှရှင်အလှမမိသားစုပေါင်းတော်ကောင်းများကတော့ယန္တာယကာဤဦးမြင့်စိုးယန္တာဤကာမာဤဒေါ်တင်မနွယ်သာသမီများဖြစ်ကြသည့်ဒေါက်တာမေနှင်းသူမောင်စီယာမဆုစန်နီမြင့်မြေးများဖြစ်ကြသည့်မချမ်းမြင့်မြန်တို့မောင်စီညံသားနှင့်မိသားစုပေါင်းတော်ကောင်းတို့မှနှစ်ဖက်သောမိဘများအားအထူးရည်စူး၍တရက်လေးလ2021နှစ်မှာအယုံစွန်းနေစွန်းနှင့်နဝကမ္မအလှတော်ငွေတသိန်းချပ်ယနေ့18ရက်လေးလ2021နှစ်စံတရက်နေ့နဝကမ္မအလှတသိန်းချပ်လာမီလာတရက်5လ2021အာယုံစွမ်းနေစွမ်းနဲ့နဝကမ္မလူတော်ငွေတသိန်းချပ်သွားတိုင်းစီဆန်းစီလက်ဖက်ချောက်စပ်ပြမှုအစရှိသောကုသိုလ်ကောင်းမှုပေါင်းမြောင်များစွာတို့နှင့်တကွာလူတော်ငွေ3သိန်းချပ်အကုန်ချခံပြီးတော့ဒီကနေ့ရှူဝဝင်းချောင်းမောဂုတ်ဝတ္တနာဓမ္မရည်သားကြီးတွင်မှသာသနာမျိုးစီတွေစိုက်ပျိုးကြတာဖြစ်ပါတယ်။ဒါကြောင့်လူရှင်အလူမှစွမ်းတကားစွမ်းမယန်းတကားယန်းမမိသားစုတွေယခုလူတိုင်းနဲ့အလှူတယ်မဟုတ်ဘူးအွန်လိုင်းတရားအလှူဖြစ်လဲပဲလာစင်တလလင်း2000ကျပ်စီ2000ကျပ်စီနဲ့တစ်နှစ်စာအတိတစ်နှစ်စာအတိအောင်လူတိုင်းမိသားဖြစ်ပါတယ်မိမိတို့တက်စွမ်းသမျှသာသနာတော်မြတ်ကြီးရဲ့အထောက်ပံ့ဤဖြစ်ပါစေဥဒ္ဒချက်သေးတဲ့ဘွင့်အထောက်ပံ့များဖြစ်ပါစေဆိုပြီးစေတနာတရားတရားထက်ထက်တန်တန်နဲ့သာသနာမျိုးစေ့စိုက်ပျိုးကြရီစိုက်ပျိုးကြတဲ့သာသနာဒါယကသာသနာဒါယိကာမမိသားစုတွေနဲ့ဣတိယဒေသနာကို나ယူကြီးညိုနေကြတဲ့ခொနည်းသာသမီဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့အားတရားတူတူလေးဟောပါမယ်ထာဝရကုသိုလ်တရားတော်တဲ့ဘာတရားတဲ့လဲထာဝရကုသိုလ်တရားတော်ပါဗျာထာဝရကုသိုလ်တဲ့ထာဝရကုသိုလ်ဆိုတာကတော့မိမိတို့မှာကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်ပြီးဆိုလို့ရှိရင်တစ်ခါပြုလုပ်ထားတာနဲ့အမြဲထာဝရကုသိုလ်တွေရတယ်လို့ဒီလိုဆိုလိုခြင်းပါတယ်အဲ့တော့တစ်ခါပြုလုပ်ထားတဲ့ကုသိုလ်တွေဟာအမြဲထာဝရကုသိုလ်ရနိုင်ဖို့ရအတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားဆုံးမထားတဲ့အဆုံးအမတွေထဲမှာကံဆိုတာရှိတယ်အဲ့ဒီကံကကရုကံဆိုတာရှိတယ်အာသနကံဆိုတာရှိတယ်အာစိန်ကံဆိုတာရှိတယ်ကတ္တတာကံဆိုတာလည်းပဲရှိတယ်ဂရုကံဆိုတာကတော့ကြီးလေးတဲ့ကံဒီတဲ့ဒီဘဝမှာပြုလုပ်တယ်ဆိုရင်နောက်ဘဝမှာချက်ချင်းအကျိုးပေးနိုင်တဲ့ကံဒီနောက်ဘဝမှာတေချာပေါက်အကျိုးပေးမဲ့ကံဒီကိုဂရုကံလို့ခေါ်တယ်ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ဂရုကံဒီကိုပြောရမယ်ဆိုရင်မဟကုတ်ကုသိုလ်ကံဒီဇန်ကုသိုလ်ကံဒီဟာဒီဘဝကကွယ်လွန်နေစရောက်သွားမယ်ဆိုရင်နောက်ဘဝပြမပြီးရောက်တယ်ဒုတိယဘဝမှာတေချာဖို့အကျိုးပေးတဲ့ကံမျိုးကိုဂရုကံလို့ခေါ်တယ်။အာကုသိုလ်ကံဒီဘက်ကမကောင်းတဲ့ဘက်ကပြောမယ်ဆိုရင်ပင်စံဏ္ဍရိယကံ၅ပါးပင်စံဏ္ဍရိယကံ၅ပါးတွေကတဘာဘာကျူးလွန်ရင်နောက်ဘဝအပေကြတယ်၊သီတာနဲ့အပေကြတယ်။အဲ့ဒီကံဒီအလုံးဟာဂရုကံတွေပဲ။ဂရုကံရဲ့အာတဏကံအာတဏကံဆိုတာကတော့ဒေဘောဒေဝါရောက်တဲ့အခါမှာဒီကံဒီကာလမှာပေါ်လာတဲ့ကံမျိုးကိုအာတဏကံလို့ခေါ်တယ်။အာစိဏကံဆိုတာကတော့အမြဲမပြတ်လိကျရတဲ့ကံဒီကိုအာစိဏကံလို့ခေါ်တယ်။ဒီကနေ့ယန္တကယန်းမှာအလူတကအလူမမိသားစုတွေကအိမ်မှာနေရင်းနဲ့ကိုယ့်အိမ်မှာနေရင်းနဲ့အမြဲတမ်းဖျားရှိခိုးတယ်။အာစိဏကံပဲပတိစိတ်တယ်။အာစိဏကံကုသိုလ်ပဲ။အမြဲမပြတ်တရားတွေအားထုတ်တယ်အာစိဏကံကုသိုလ်လို့ခေါ်တယ်အိမ်မှာနေရင်လည်းမေတ္တာတွေပို့တယ်ပရိသေရွတ်တယ်ပဋ္ဌာန်းတွေရွတ်တယ်အမြဲမပြတ်ရွတ်တာတွေအားလုံးကိုအာစိဏကံလို့ခေါ်တယ်ယူဝဝင်းကြောင့်မောဂုတ်ဝတ္တနာဓမ္မရေးသားကြီးအတွင်မှာတော့ဖြင့်လာစဉ်တည့်ရနေ့တိုင်းတည့်ရနေ့တိုင်း
အယုံဇွန်းနေဇွန်းနဲ့တကွာမိမိတို့နဝကမ္မဓမ္မပူဇာတွေလှူတဲ့နေ့အာစိဏကံကုသိုလ်လို့ခေါ်တယ်။လာစဉ်လာစဉ်အွန်လိုင်းတရားလူဖြစ်ဆက်ကလှူတဲ့နေ့အာစိဏကံကုသိုလ်လို့ခေါ်တယ်။အဲ့ဒီအာစိဏကံကုသိုလ်တွေဟာတလကိုတစ်ခါလှူလို့ရှိရင်အဲ့ဒီအာစိဏကံကုသိုလ်တွေကတော့တလတစ်ခါကုသိုလ်ရတယ်။တလတစ်ခါလှူရင် တလတခါပဲကုသိုလ်ရတယ်တလနှစ်ခါလှူတော့တလနှစ်ခါကုသိုလ်ရတယ်တလစေခါလှူရင်တလစေခါကုသိုလ်ရတယ်အဲ့တော့ဒီကနေ့ပြောရှင်တဲ့ကုသိုလ်ကထာဝရကုသိုလ်တဲ့ထာဝရကုသိုလ်ထာဝရကုသိုလ်ဆိုတာကဘာကိုပြောတာလဲလို့မေးရင်ဒီကနေ့အလှူဒါရေကအလှူဒါရေကမှမိသားစုအပေါင်းတော်ကောင်းတို့လှူဒန်းထားတာလေတလတခါလှူဒန်းထားတာလေးကို မိမိတို့အိယာရဲမှာနေရင်းနဲ့ဖြစ်စီတို့ရှိဝဝင်းကြောင့်မဂ္ဂဝတ္တနာဓမ္မရေးသားရေးအတွင်မှာတော့ဖြင့်အွန်လိုင်းတရားအလူတို့လာစဉ်လှူထားတာဟိတ်စံခေဝေဘောဇင်းဒီကိုလာစဉ်ဆက်ကလှူဒန်းနေတာတို့ဝန်တာလိုက်တာသာသနာတော်မြတ်ကြီးရဲ့အထောက်ပံ့နေဖြစ်တဲ့တို့တန်တရာမှာလည်းအထုတ်ထုတ်တဲ့နေအားဖြင့်အထုတ်ထုတ်ယူသည့်အနေအားဖြင့်တို့ကုသိုလ်ကောင်းမှုတွေပြုလုပ်ခွင့်ရပြီကုသိုလ်ကောင်း
ตริยารายมานีปิ๊ดอะไรโลกูก็ตุยมีเมซุยไอ้ตุยรายตุยรายกุตุริยานีราตริยารายตริยารายอเมธาวรกุตุริยานีราลูเรนนากะรอตะละตะคาเวดาใบเมลุตริยารายกุตุยาเรตริยารายกุตุยาเร เอ้อกุตุปัวเมียเรโลขอบาเรกุตุปัวเรโลขอบาเรเอริกุตุหะอเมเรอัตตะศีณีเรฉิงคามาตริยะยုံเนมะหุกูตีบ้าวตีวายောက်เดคามาแลเบอายုံปิゅปิยะเมဖြစ်ပြမရှုမနိုင်ဘူးဆိုလို့ရှိရင်ကိုပြုတ်ထားတဲ့ကုတုတွေကိုအာယုံပြုယောဂဝရဏဒီဖြစ်စီနှိမ့်ဆက်တဲ့ခါမှာပဲဖြစ်စီတိဘာတိဘ้าวတိဝါရောက်တဲ့ခါမှာပဲဖြစ်စီ โอ้โดละเซนละเซนอายุงซวนอายุงชูเวนีซวนนีนีชูเวตวยเลเวโดหลุดันเนนวกรรมธรรมปูชาดิเลหลุดันเนออนไลน์เตยอลูเพลเลละเซนหลุดันเนโดจันเนเนียเลหลุดันชูอวินจองได้มาเลหลุดันโดโกไดเตยดิเลอาถุเตเตยดิเลนาดิเมตตาดิปู่เรอเมียดันดิปี้เวเรโดกุตุริอเมียยาดาบะลา တဏိတဏိတို့ကုသိုလ်တွေမနှဲပါလားလို့ပြန်ပြီးတော့ဆင်ញင်ပြီးအဲ့ဒီလိုဆင်ញင်ပြီးတာကတကြိမ်ဆင်ញင်တကြိမ်ကုသိုလ်ထပ်တိုးတယ်ဆယ်ကြိမ်ဆင်ញင်ဆယ်ကြိမ်ကုသိုလ်ထပ်တိုးတယ်အမြဲထာဝရဆင်ញင်ရင်အမြဲထာဝရကုသိုလ်တွေတိုးတယ်တကြိမ်ပြုတ်ထားတဲ့ကုသိုလ်တွေကိုအမြဲထာဝရဆင်ញင်နိုင်ရင်အမြဲထာဝရကုသိုလ်ရတယ်အဲ့ဒီလိုကုသိုလ်မျိုးကိုလည်းထာဝရကုသိုလ်လို့ခေါ
ပြန်တွေးတိုင်းဝမ်းမြောက်နေရတယ်အဲ့ဒီလိုပြန်တွေးတိုင်းဝမ်းမြောက်ရင်တခါလူထားတဲ့ကုသိုလ်ကဘယ်လောက်ထိအောင်ရတယ်လဲဆိုတော့ထာဝရကုသိုလ်ရတယ်ထာဝရကုသိုလ်ရတယ်အဲ့ဒီလိုထာဝရကုသိုလ်ဖြစ်အောင်လည်းပဲအတ္တနိုင်ဆုံးဆင်ញင်ကိုနိုင်တဲ့လောက်ကိုလူတိုင်းရတယ်သူများတွေအများကြီးလူလူလည်းပဲအများကြီးလူရမယ်လို့မဆိုလိုဘူးကိုနိုင်တဲ့ဝန်လေးကိုချိန်ရမယ်ကိုမနိုင်ဘူးဆိုလို့
ထာယင်းတဲ့ကုသိုလ်တွေကရတဲ့လောက်မရတတ်ဘူးဒီလိုဖြစ်တတ်တယ်အဲ့တော့အတ္တနိုင်ဆုံးမိသားစုတွေတိုင်ပင်ပြီးတော့လှူမဲဆိုလို့ရှိရင်ကတော့နိုင်နိုင်နင်းနင်းနဲ့ဝမ်းမြောက်ဝမ်းသာလှူတဲ့အလူမျိုးဖြစ်အောင်မကြိုးစားရမှာလားကြိုးစားမှာလားအဲ့ဒီလိုဝမ်းမြောက်ဝမ်းသာအလူမျိုးဆိုရင်တရိယာတိုင်းကုသိုလ်ထပ်ရတယ်တရိယာတိုင်းကုသိုလ်တွေအမြဲထာဝရကုသိုလ်တွေထပ်ရတာ အဲ့ဒီလိုကုသိုလ်မျိုးကိုဘာကုသိုလ်လို့ခေါ်လဲဆိုရင်ထာဝရကုသိုလ်လို့ခေါ်ပါတယ်အတ္တနိုင်ဆုံးကိုကယူဇာအားထုတ်တရားရှုမှတ်နှလုံးသွင်းလို့တရားအားထုတ်တဲ့အခါမှာအဲတမာတိတွေအကောင်းပြီးတော့ဒါကြတဲ့မိမိရဲ့
tandama lawa nyin tet pi lo da ka le e chan twa da myo le ko myan taya ru taya myat le myan ne ne law twi lai lu shin a da le ga pyan tri ya dai nga wan ta lai da a da le ya chin lai da a da le wan ta lai da so pi lo piti ri khana khana phit ni da a da ku tu ri khana khana to bwa ni da lu ran ne ku tu kaung mu ri ko le be ko ga atat nai so pyan pi lo tri ya dai wan myaw me so yin a da tri ya dai ku tu ya ni da a ri lo ku tu myo ko ba ku tu lo kho de thawara ku tu lo kho de ถ้าจ้องตะจิ้งหลู่ปี้ยินทาวระกุตุยะနိုင်တဲ့ကုသိုလ်မျိုးဖြစ်အောင်မကြိုးစားကြရမှာလားကြိုးစားကြမှာလားအေးဒါကြောင့်ဒီကနေ့လေးပဲနှစ်ဆန်းအလူနှစ်တစ်နှစ်ဦးအလူရီမှန်လေးရဲ့မိမိတို့တတ်ဆွမ်းသမျှလူတန်းညရဲအဲ့တော့ဆွမ်းအတွက်ရီမှန်ပြီးတော့ယခုလနောင်လဆိုပြီးတော့ဆွမ်းအတွက်လူတန်းညင်းအိုးလူပဲပစ္စည်းအသီးသီးတွေစုံလင်းစွာလူတန်းညင်းအဆရှိတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်တဲ
ตีระกะนุปยะติสสะวะเตยะติระกะนุปยะติสสะวะเตยะติระกะนิโรธะติสสะโกมยะหมอบอยู่ไหนมุยะด้วยเนเนเวลูลูมะมะเวลูลูขันธะญานไส้ลูเมสุยินเลชิขันธะบาติสสะทุกขะติสสะตีระญานกะเมฆะติสสะตีระกะ Tamuriya desa, naunkana malara ga, niroda desa, niroda desa go miemau piu nain di ti, chen chen jo go buamya ato nainyare, o godu bogo miemya pshija vasilu sanabyu yin, abama dina mami malayo mabo madan thadanto abamara tadidiya pshin, tamba di ta kuzi go ngap jisau nainya vasigong tadidiya.